Our channel go like and subscribe love for me now no. ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီကနေ့မှာဆိုလို့ရှိရင်တော့ဂျပန်နိုင်ငံအတွင်းမှာကူးစက်သူ2သိန်းကျော်ထိုးလွှားခဲ့တဲ့သတင်းဥရောပ5နိုင်ငံအပေါ်ပိတ်ဆို့မှုများရုရှားချမှတ်တဲ့သတင်းယူကရိန်းအတွက်စီးရေးအကူအညီများအမေရိကန်ထပ်ပို့ပေးမယ်ဆိုတဲ့သတင်းကင်ဆာအမျိုးအစားအားလုံးရှာဖွေပေးနိုင်မယ်စစ်ဆေးမှုတည်ထွင်မယ်ဆိုတဲ့သတင်းနဲ့အီရန်တောင်ပိုင်းအတွင်းမှာရုတ်တရက်ရေကြီးပြီးတော့လူ18ဦးထပ်မင်းနဲ့သေဆုံးခဲ့ရတဲ့သတင်းတို့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ဂျပန်တွင်ကိုဗစ် -19 2သိန်းကျော်တိုးလာခဲ့တဲ့သတင်းကိုပြောပြပေးပါမယ်။ဂျပန်နိုင်ငံအတွင်းမှာကိုဗစ် -19 2သိန်းကျော်ရှိလာပြီးဖြစ်ပြီးတော့အဆိုပါပမာဏဟာဆိုရင်တော့ပထမလိုင်းစ၍ယခုတတိယလိုင်းအတွင်းမှာကူးစက်မှုအမြင့်မားဆုံးပမာဏဖြစ်ကြောင်းကျန်းမာရေးတာဝန်ရှိသူများကဇူလိုင်24ရက်နေ့တွင်ပြောကြားခဲ့ပါတယ်။တိုကျိုမြို့တွင်တရက်ထဲမှာပင်ယောဂကူးစက်မှုအသက်32,698ခုရှိပြီးတော့ယခင်ရက်တတပတ်ထက်13,000ကျော်တိုးလာကတနိုင်ငံလုံး၌နေစဉ်ကူးစက်နေသောလူနာအရေအတွက်ဟာဆိုရင်တော့2,995ဦးသို့ရောက်ရှိလာကြောင်းသိရှိရပါတယ်။ယခုနောက်ဆုံးဖြစ်ပေါ်နေသောလှိုင်းဟာဆိုရင်တော့ BA.5 ဟုသိကြတဲ့ကူးစက်မြန် Omicron မျိုးကွဲဖြစ်ပြီးတော့နိုင်ငံအနှံ့အပြားတွင်မကြုံစဘူးသောကူးစက်မှုများရှိနေတော့လည်းပဲဝန်ကြီးချုပ်ကီရှိတာကတော့၎င်း၏အဆိုအရအနေဖြင့်အသွားအလာထိန်းချုပ်ရန်နှင့်လော်ဒေါင်းချမှတ်ရန်စဉ်းစားထားခြင်းမရှိကြောင်းကိုပြောပြခဲ့ပါတယ်။ဆေးရုံတိုင်းရှိဂရင်းများတွင်လူနာများပြည့်ရှံနေပြီးတော့ကိုဗစ်ကြောင့်အပြင်းထန်ဖျားနာသူဦးရေလဲတိုးလာကြောင်းကိုကျန်းမာရေးဝန်ကြီးဌာနကပြောပြခဲ့ပါတယ်။လက်ရှိတွင်တိုကျိုရှိဆေးဘက်ဆိုင်ရာဝန်ထမ်းများနှင့်တက်ကြီးရွယ်ဦးစောင့်ရှောက်ရေးလုပ်သားများကိုတော့စနုပ်ထအချိန်မြောက်ကိုဗစ်ကာကွယ်ဆေးများစတင်ထိုးနှံပေးထားပြီးပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်ကတော့ဥရောပ၅နိုင်ငံအပေါ်ပိတ်ဆို့မှုများရုရှားချမှတ်မယ်ဆိုတဲ့သတင်းပါ။ရုရှား၏အမည်ပြည့်စင်ရင်နိုင်ငံများစီးရင်တဲ့တွင်ဂရိ၊ဒိန်းမတ်၊ဆလိုဗေးနီးယား၊ခရိုအေးရှားနှင့်ဆလိုဗကီးယားတို့ပါဝင်လာပြီးတော့အဆိုပါနိုင်ငံများကိုပိတ်ဆို့မှုများချမှတ်ထားကြောင်းရုရှားအစိုးရကဇူလိုင်24ရက်နေ့တွင်ကြေညာခဲ့ပါတယ်။ရုရှားအနေဖြင့်နှစ်မြို့ချင်းမရှိတဲ့နိုင်ငံများကိုနာမည်ပြည့်စည်းရင်းသွင်းထားခြင်းဖြစ်ပြီးတော့အဆိုပါနိုင်ငံများဟာဆိုရင်တော့ရုရှားရှိတန်ယုံများ၊ကောင်စစ်ဝင်ယုံများနဲ့အစိုးရအဖွဲ့အစည်းများတို့တာဝန်နေရာချထားခြင်းများလိုတဲ့အခါမှာခွဲတန်းဒါမှမဟုတ်တားမြစ်ချက်ကူတာရရှိမှာပဲဖြစ်ပါတယ်။လက်ရှိတွင်ဝန်ထမ်းခွဲတန်းအဖြစ်နဲ့ဂရီမ34ဦး၊ဒိန်းမတ်မှဦး20ဆလိုဗကီးယားမှ16ဦးသာရုရှားနိုင်ငံအတွင်းမှခန့်အပ်နိုင်ပြီဖြစ်ပြီးတော့ဆလိုဗေးနီးယားနဲ့ခရိုအေးရှားတို့အနေဖြင့်တန်တမန်တာဝန်များနဲ့ကောင်စစ်ဝင်ရုံးများအတွင်းမှဝန်ထမ်းများကိုခန့်အပ်နိုင်ပြီမဟုတ်ကြောင်းရုရှားအစိုးရကထုတ်ပြန်ပြသခဲ့ပါတယ်ရုရှားနိုင်ငံအတွင်းမှဝန်ထမ်းခန့်အပ်မှုကန့်သတ်ချက်များချမှတ်ခံထားရတဲ့နိုင်ငံများဟာဆိုရင်တော့အခြားသောအကျိုးဆက်များကြုံတွေ့လာနိုင်ခြင်းရှိမရှိကိုမူစောင့်ကြည့်ရမည်ဖြစ်ကြောင်းလေ့လာသူများကပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့ယူကရိန်းအတွက်စစ်ရေးအကူအညီများအမေရိကန်ထပ်ပို့ပေးမယ်ဆိုတဲ့သတင်းပါ။အမေရိကန်ကယူကရိန်းကိုနောက်ထပ်စစ်ရေးအကူအညီအမေရိကန်ဒေါ်လာတန်290ဘူးပေးထားကြောင်းအင်ဖြူရောအမျိုးသားလုံခြုံရေးကောင်စီပြောခွင့်ရပုဂ္ဂိုလ်ဂျွန်ကာဘီကဇူလိုင်24ရက်နေ့တွင်ပြောကြားခဲ့တာပဲဖြစ်ပါတယ်။တာလတ်ပြစ်ဒုံးကြီးစနစ်များနဲ့နီးပြူဟာအမြောက်ဒရုန်းများအပြင်အမြောက်ကြီး36,000ခန့်နဲ့ဟားမတ်စ်ဒုံးကြီးအတွက်အခရဲမီးကြောက်များလည်းပါဝင်ကြောင်းဆိုခဲ့ပါတယ်။အမေရိကန်အစိုးရကတော့ယူကရိန်းအတွက်ပေးပို့ခဲ့တဲ့စစ်ရေးအကူအညီစုစုပေါင်းအားဆိုရင်တော့ယခုတစ်ချိန်နဲ့ဆိုရင်အမေရိကန်ဒေါ်လာ 8.2 ဘီလီယံရှိသွားပြီဖြစ်ကယူကရိန်းနိုင်ငံအတွက်စီးပွားရေးနဲ့စစ်ရေးအကူအညီအမေရိကန်ဒေါ်လာ 40 ဘီလီယံအထိထောက်ပံ့ပေးသွားပြီဖြစ်ကြောင်းအမေရိကန်လွှတ်တော်ကအတည်ပြုထားခဲ့ပါတယ်။လက်ရှိတွင်တော့ကိုဗစ်ကူးစက်ခံထားရတဲ့အမေရိကန်သမ္မတဂျိုးဘိုက်တန်ဟာဆိုရင်တော့ယင်းဤထိတ်တန့်စီးပွားရေးအဖွဲ့နဲ့အွန်လိုင်းကတဆင့်အစည်းအဝေးပွဲလုပ်နေပြီးတော့အဆက်မပြတ်ချောင်းဆိုးနေခြင်းကြောင့်အတန်နေအတန်ထားအဆင်မပြေခြင်းများရှိခဲ့ကြောင်းလည်းသိရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ကင်ဆာမျိုးစားအားလုံးရှာဖွေပေးနိုင်မယ်စစ်ဆေးမှုတည်ထွင်မယ်ဆိုတဲ့သတင်းပါ။ကင်ဆာရောဂါအစောပိုင်းအဆင့်များအတွင်မှထွက်ပေါ်လေးရှိတဲ့ပရိုတိန်းတစ်မျိုးကိုအခြေခံကရောဂါလက္ခဏာများပုံမဆိုးလာမီကင်ဆာမျိုးစားအားလုံးကိုရှာဖွေပေးနိုင်မယ်သွေးစစ်ဆေးမှုအသစ်တစ်ခုကိုတည်ထွင်ပြီးဖြစ်ကြောင်းစန်တာခရုစ်ကယ်လီဖိုးနီးယားတက္ကသိုလ်မှသုတေသီများကပြောကြားခဲ့ပါတယ်။ KRAS မျိုးဗီဇာမှထုတ်လွှင့်လိုက်တဲ့ပရိုတိန်းဟာဆိုရင်တော့ RNA အတွင်းမှာအမဲရောင်အမှတ်အသားဖြစ်စေပြီးတော့ဆရာဝန်များဟာရှာဖွေတွေ့ရှိနိုင်မဲ့ Biomaker ဖြစ်လာနိုင်ကဘန်ကရီးယားအဆုတ်ဦးစားတဲ့ကင်ဆာများအပါအဝင်အကျိန်များအားလုံးအတွင်မှာအများဆုံးတွေ့ရလေရှိတဲ့ပြောင်းလဲမှုအမှတ်အသားတစ်မျိုးဖြစ်ကြောင်းလည်းသိရှိရပါတယ်။အဆိုပါတွေ့ရှိမှုကြောင့်အသက်အရွယ်ကြီးသူများနဲ့မျိုးရိုးဗီဇအရရောဂါဖြစ်နိုင်သူများအတွက်ကင်ဆာဖြစ်ပေါ်နိုင်ခြေကိုစစ်ဆေးပေးနိုင်ပြီဖြစ်က
ရင်းသည့်အကြိမ်များမှတဆင့်သွေးလွှတ်ကြောအတွင်းစိမ့်ထွက်လာခဲ့တဲ့မျိုးရိုးဗီဇအချက်အလက်ဓာတုပြောင်းလဲခြင်းများကိုရှာဖွေစစ်ဆေးခြင်းများဖြစ်ကြောင်းသိရှိရပါသည်။ကင်ဆာရှိနေသည်ကိုစောစီးစွာသိရပါကကုသခွဲစိတ်မှုများလျင်မြန်စွာပြုလုပ်ပေးနိုင်ပြီဖြစ်၍အသက်ရှင်နိုင်ချေပိုများလာမည်ဖြစ်ကြောင်းကိုစာတမ်းဥဆောင်ပြုစုသူဒေါက်တာအန်နီယယ်ခင်ကပြောကြားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အီရန်တောင်ပိုင်းတွင်ရုတ်တရက်ရေကြီးပြီးတော့လူ18ဦးထံပနေသေးဆုံးခဲ့တဲ့သတင်းပဲဖြစ်ပါတယ်။ဘိုးခေါင်ရေရှားမှုတန်ခမ်းနေရသောအီရန်တောင်ပိုင်း Fast Pinay တွင်ရုတ်တရက်ရှိကြီးမှုကြောင့်အနည်းဆုံးလူ18ဦးသေဆုံးရကြောင်းနိုင်ငံပိုင်ရုပ်မြင်သံကြားကဇူလိုင်24ရက်နေ့တွင်ပြောကြားခဲ့ပါသည်။ East Aban မြို့အတွင်းမှမိုးသီးထန်စွာရွာသွန်းခဲ့သဖြင့် Dusbor မြစ်အတွင်းမှရေကြီးခြင်းများဖြစ်ပေါ်ခဲ့ကြောင်းမြို့တော်ဝန် Yusuf Garika ကပြောကြားချက်အရသိရှိရပါသည်။မြေအောက်ခြေဘက်နေရာအနှံ့အပြား၌အဆောက်အအုံများနှင့်လမ်းများဖောက်လုထားခြင်းကြောင့်ရုတ်တရက်ရေကြီးခြင်းအန္တရာယ်ကိုပိုမိုဆိုးရွားစေကြောင်းလည်းသိရှိရပါသည်။ရေကြီးမှုကြောင့်ပိတ်မိနေသူ55ဦးကိုကယ်ဆယ်ရေးအဖွဲ့များကကယ်ဆယ်နိုင်ခဲ့တော်လည်းပဲအခြားလူ6ဦးပျောက်ဆုံးနေဆဲဖြစ်ကြောင်းမြို့တော်ဝန်ကပြောပြခဲ့ပါတယ်။ရာသီဥတုဖောက်ပြန်မှုကြောင့်ဆယ်စုနှစ်များစွာကြာဘိုးခေါင်မှုနဲ့ကြုံတွေ့နေရတဲ့အီရန်နိုင်ငံတဝန်းမှာတော့မိုးသီးထန်စွာရွာသွန်းနိုင်ကြောင်းကိုအီရန်နိုင်ငံမိုးလေဝသဌာနကသတိပေးထားခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီနေ့တော့ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲရှင်းထားလိုက်ပါတယ်။နောက်နေ့တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးအောင်ပါ။ယခုကြည့်ရှုနာဆင်ကြကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။